ကိုမိုးထက်မင်္ဂလာပါမင်္ဂလာပါဝိုင်းကိုကြီးနဲ့ဆုံနာကြပြီနော်တို့ရကြပြီနော်ဟုတ်အားကြောင့်ဝိုင်းရဲ့ဒီ Unblock Diary အစီအစဉ်လေးလုပ်ပြီးတော့လေပရိသတ်တွေနဲ့လည်းတခါတည်းဝိုင်းတို့သချင်းလေးတွေကိုပြန်ပြီးတော့မိတ်ဆက်တာပေါ့နော်ဝိုင်းတို့ရင်ထွက်ခဲ့ချင်းလေးလေဆိုတော့ခုနကဆိုတော့ဟိုဒဏ္ဍာရီချင်းလေးတွေလည်းကိုကြီးဟွာပြောပြပါအောင်ပြီးတော့ပရိသတ်တွေကိုလည်းတို့ရကြပြီဆိုနှုတ်ဆက်ပေးပါအားလုံးပဲမင်္ဂလာပါကျွန်တော်မိုးထက်ဖြစ်ပါတယ်အခုတော့ကျွန်တော်နဲ့ဝိုင်းလေးနဲ့ဖြောပြသွားတဲ့သချင်းနာမည်ကဒဏ္ဍာရီလို့အမည်ရပါသချင်းကဘူဘူအန်တီမဲ့အသက် anniversary ခွေထဲမှာပါလာဖြစ်တယ်အဲ့ဒီသချင်းကကျွန်တော်နဲ့ဝိုင်းလေးနဲ့ပထမအဦးဆုံးစတင်ပြီးတော့ collaboration လုပ်တဲ့သချင်းဖြစ်ပါတယ်အဲ့ဒီသချင်းလေးကတည်တည်ချာချာကျွန်တော်တို့အာယုံစိုက်ပြီးတော့တည်ချာလုပ်ထားတဲ့သချင်းလေးဖြစ်ပါတယ်ဟောအဆွေသချင်းလေးပါဆွေဆွေမြေမြေလေးအဲ့ရနေစတင်ပြီးတော့နော်အဲ့ရနေစလိုက်တာနော်ဆိုတော့နောက်ပိုင်းမှာပြီးတော့အဲ့နောက်ထပ်သချင်းလေးတစ်ပုဒ်ကိုဝိုင်းတို့ဆက်ပြီးတော့ဖြိုးပြချင်ပါတယ်အဲ့တော့ပြန်မပြီးတော့ဘူးဖြဲပါနော်ဖြဲပါဆိုတော့အဲ့ဒီသချင်းလေးကိုဆက်လက်နှဆင်အားပေးပါအောင်ဟုတ်ပြောတဲ့ချစ်တဲ့ကြောင်နဲ့ထက်ကပြောပြောပါအောင်နဲ့ငါပြန်ချသူတယောက်တစ်ပစ်ရှိသေးတဲ့ကြောင်ပြောပါအောင်နဲ့မသိသလိုငါ့ကိုကွက်တွေရွှေကပန်းနေတဲ့အကြောင်းတွေပြောပါအောင်နဲ့ညာဆိုအိမ်ရဆိုကအချင်းရတဲ့ကြောင်ပြောပါအောင်နဲ့ပေါင်းနဲ့သင်းနဲ့နဲ့ဆိုနဲ့အောက်ထပ်ပါအောင်ပြောပါအောင်ပြောပါအောင်နင်ထပ်ပြောအောင်နဲ့လိန်နေတာငါသိတဲ့ညာနေတာငါသိတဲ့ne bom mam hobu o cha ji nga le you don't my love ne has some need a thing day ne lays a need to be sweat i do myself because i'm y'all on my nyam bu do no so lan kwera gaung me lan kwen gaung meLand quay ra gong ne